တရားဝရီညီရဲ့စီချစ်စိတ်နှလုံးအေးချမ်းနေမျက်နှာရွှင်ပြောင်းပြုံးလာလာမိတာပွားများကြွကြည်မှာဖျားတပြိုသည်တရားဝရီချင်းချင်းဒုက္ခဖြစ်ချင်းကင်းလူပါသည်မာတာယထာမိယဗုဒ္ဓမိခင်တွေ့တာငယ်နေပမာနေထွေးခြင်းနာရှိလူပါသည်သူတပါးတော့ပေါ်၌အမျက်ထွက်ချင်းကင်းလူပါသည်